မိတ်ဆွေငယ်ရွယ်တဲ့အချိန်မှာဘဝရဲ့အနာဂတ်အကြောင်းတွေမစင်စားခဲ့ရလို့မတိခဲ့ရလို့အခုအသက်အရွယ်ရောက်လာတဲ့အချိန်မှာခြေလန်းတိုင်းဟာယုံကြည်မှုတွေကင်းမဲ့နေပြီမဟုတ်လားအဲ့ဒီထဲမှာကျွန်တော်လည်းအပါဝင်ပေါ့အခုတော့ဘဝဆိုတဲ့တိုင်ပွဲထဲမှာပြင်းလွှိုင်းကျွန်တော်တို့တွေလမ်းပြောင်းနေကြရပြီပေါ့ဗျာကိုယ့်ပတ်ဝန်းကျင်ကလူတွေအောင်မြင်နေတာတွေကြီးပွားချမ်းသာနေတာတွေကိုကြည့်ုံနဲ့ကိုကတော့ဒီနေရာမှာရက်ပြီးတဝမ်းတစ်ခွာစားလို့ယုံနဲ့ကျဉ်တ်နေလို့မရဘူးမိတ်ဆွေလမ်းပြောင်းနေရလားဟုတ်ပြီမိတ်ဆွေဟာလမ်းပြောင်းနေတယ်ဆိုရင်တောင်လမ်းဆုံးကိုရောက်သွားတာမဟုတ်ဘူးဆိုတာကိုသိထားပါဒါကြောင့်မို့လမ်းပြောင်းနေတာဟာလမ်းဆုံးသွားတာမဟုတ်လို့ကိုယ့်ဘဝရဲ့အောင်မြင်ကြောင်းတိုးတက်ကြောင်းလမ်းစာတွေကိုကျွန်တော်တို့တွေရှာဖွေရပါမယ်မိတ်ဆွေဟာနောက်ကျနေတယ်လို့တွေးနေရင်ဆက်ပြီးနောက်ကျနေဦးမှာဖြစ်ပါတယ်ဒီလိုစိတ်ခွန်အားဖြစ်ဖွယ်ရာအကြောင်းအရာတွေဘဝတုတ္တဖြစ်ဖွယ်ရာအကြောင်းအရာတွေကိုအမြဲတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော်ရဲ့ channel ကို subscribe မလုပ်ရသေးရင် subscribe လုပ်ပေးကြပါဦးခင်ဗျာဒီဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆိုရင်လည်း like and share လေးနဲ့အားပေးသွားကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ရမယ်ခင်ဗျာ